င်္ဂလာပါမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်နာမည်လေးမိတ်ဆက်ပေးပါဦးကျွန်တော်နာမည်အောင်ကူလို့ခေါ်ပါခင်ဗျာအောင်ကူအောင်ကူဟုတ်ကဲ့တက်ပါစီသွားပြီလဲတန်20 20ဟုတ်ကဲ့ဒီ20ဆိုတော့ကြောင်းနေပါတက်တော့ဟုတ်ကဲ့ဘာမိကြောင်းကျွန်တော် GDC 7 GDC 7ဟုတ်ကဲ့ server engineer လောက်ပဲပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲကိုရမြန်မာတော့အစီအစဉ်လေးမှာဘာတချင်းနဲ့ဝင်အောင်ရှင်းပြန်ပါမယ်ကျွန်တော်အဲတော့အောင်ဆုံးလို့ရတချင်းနဲ့ရှင်းပြန်ပါဟုတ်ပြီဟုတ်ကဲ့ဘာတချင်းလေးလဲအဒီမစီရတို့ရဲ့တို့တို့ကိုရဲလေးရဟိုအလွမ်းတွေနဲ့ဟုတ်ပြီဟုတ်ပြီမေးတော့မမေးသေးဘူးမေးတော့မေးတော့မမေးသေးဘူးအဲ့ဒါဘယ်တချင်းနဲ့ပထမဆုံးရှင်းပြန်မလဲကျွန်တော်ရောတာလားဟမ်ရောတာလားတချင်းအော်မက်ဒီလောက်ပါလားမက်တော့ mix လုပ်တာဟုတ်ကဲ့မက်ဒီဟုတ်ပါလားဖန်နီးရှင်ပဲဒီဟုတ်ပါပြီကဲအဲ့ဆိုနားလောက်ကြည့်မယ်နော်ဘယ်လိုဖြစ်လဲနော်ဒါထူတော့ထူးစမ်းတယ်ထူးစမ်းတယ်ထူးစမ်းတယ်ဘတ်တမခွေရာဒီညာစွာအဝမ်းနဲ့ချက်လုံးပဲမိတရဲ့မြတ်တဲ့ဆာဂျင်ဂျင်လေးယူခဲ့ပြီပဲSe con dedo ya ye on in such a way day ni wen chum ya de song yu twa sui le du go sui ni da la kwe ho yin ga lo kan yu ya pe ba yang ni ya kan ni lo a chi ye kan na we don me me ya pu a chi ga na သူစမ်းနေနော်သူစမ်းပါတယ်ဒါပရမအုံးဆုံးပေါ့နော်ဟုတ်တယ်ဟုတ်တယ် yeah ဒါ own creation နဲ့နော်ဘာပဲပြောပြောအဲ့လိုလုပ်ထားတာလေးကိုဒါရှေ့လျှောက်တက်ရမယ်အစီအစဉ်ဒီမှာတော့ဒီထက်ပိုပြီးကောင်းဖန်တီးနိုင်မှအဆင်ပြေမယ်နော်အခုချိန်မှာတော့မတို့ဒိုင်နေကသားရဲ့ဒီလုပ်ထားတာလေးကိုသဘောကျတယ်ပေါ့ yes yes နေရာ yes ဒီဆိုတော့ကိုယ်ကိုတိတ်ကက်လေးတော့တော့ yes ပေါ့နော်တော့ yes ပါโอเคโอเคဟုတ်ပါပြီဟုတ်ပါတော့ပါတဲ့နာဂလန်လေးကိုဒီကဲဆာပြီးတော့ဆောင်းလာဆောင်းလာနိုင်ပါပြီကိုပိုင်ဖန်တီးမှုနဲ့ထိုင်၃ရောက်ရဲ့တချင်းကိုတပုတ်ခဲပြအောင်ပေါင်းဆက်ပြီးသွားတယ်အောက်ကိုကတော့ Golden Ticket ကိုရယူသွားခဲ့ပါပြီ